အားလုံးရှင်လန်းချမ်းမြေ့ကြပါလားခင်ဗျာဒီမိုကရေစီခီးကြမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုအခုစတင်ပါမယ်ဩစတြေးလျနိုင်ငံကပြန်ရောက်လာကစားဒေါအောင်ဆန်းစုကြည်ကိုမြန်မာပြည်ရဲ့အခြေအနေနဲ့ပတ်သက်ပြီးဩစတြေးလျအစိုးရနဲ့လွှတ်တော်အမတ်တွေကဘယ်လိုများမြင်ကြပါသလဲလို့ကျွန်တော်အရင်ဆုံးမေးခဲ့ပါတယ်ခင်ဗျာသူရဲ့စိတ်ဝင်စားတယ်ဟိုအမကရှင်းပြတာပေါ့နော်အခုချိန်မှာဘာဖြစ်လို့ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဘလောက်အရေးကြီးနေလဲဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြုပြင်ကြောင်းလည်းမရှိလို့ရှိလို့ရှိရင်ဒီရဲ့စစ်မှတ်တဲ့ support တွေကိုလျှောက်နိုင်လို့ဆိုရှင်းပြတဲ့ခါကျတော့သူတို့တော်တော်လေးစိတ်ဝင်စားတယ်တော်တော်လေးသဘောပေါက်ကြပါနောက်တစ်ခုကျွန်တော်မေးခဲ့တဲ့မေးခွန်းကတော့လေးပွင့်ဆိုင်ဆွေးနွေးပွဲကိုအချိန်ဆွဲနေတဲ့အတွက်မြမအစိုးရဟာဖွဲ့စည်းပုံပြုပြင်ပြောင်းလဲရေးကိုမလိုလားဘူးလို့ထင်မြင်ယူဆเสียဖြစ်နေတဲ့အကြောင်းရေဒီယိုဩစတြေးလျကိုဒေါအောင်ဆန်းစုကြည်ပြောခဲ့ပါတယ်။တခါနိုင်ငံတော်သမ္မတဘက်ကလည်းသူတို့တွေ့ဆုံဖို့ညင်းတာမဟုတ်ပါဘူး။လွှတ်တော်သုံးတရေကော်မတီအစီအခံစာကိုစောင့်ဆိုင်းနေတာဖြစ်ပါတယ်လို့ပြန်ပြီးပြောကြားခဲ့ပါတယ်ခင်ဗျာ။အဲ့တော့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်ရဲ့သဘောထားကဘယ်လိုများပါလဲခင်ဗျာ။အခုတွေ့ရမယ့်အခြေအားဒီအခြေအနေဒီဖွဲ့စည်းပုံအခြေအားဥပဒေပြည်ပြင်ပြောင်းလဲရေးကိုလွှတ်တော်တွင်ရကော်မတီကနေပြီးတော့လုံးနေတဲ့အချိန်မှာတပြိုင်နက်ပေါ့နော်ဒီဆွေးနွေးစင်နာတွေကိုဆွေးနွေးသွားလို့ရှိရင်ပို့ပြီးတော့အဆင်ပြေမှာပေါ့အဲ့လိုအဆင်ပြေခြင်းလို့ကိုဒီအချိန်မှာဆွေးနွေးဖို့တောင်းဆိုတာပဲတွေးခြင်းအလွယ်လေးပါမတွေးခြင်းတော့အကြောင်းပြချက်ကတော့ပြနေတာပေါ့ကျွန်တော်ဒေါအောင်ဆန်းစုကြည်ကိုနောက်ထပ်မေးခဲ့တဲ့မေးခွန်းတစ်ခုကတော့မြန်မာပြည်မှာအခုထွန်းကားနေတဲ့ကားပါမစ်ပေးတဲ့ delay ဖြစ်ပါတယ်အခုနောက်ဆုံးမှာအစိုးရနဲ့အပြစ်ရတဲ့အဖွဲ့တွေဟာကားပါမစ်တွေယူခဲ့ကြပါတယ်ခင်ဗျာဒေါအောင်ဆန်းစုကြည်ကဒီကိစ္စကိုဘယ်လိုမြင်ပါသလဲ။ဘာလို့မကြိုက်ဘူး။ဒါကဟိုဘလို့အတိတ်ပဲဘလို့ရွေကျက်နဲ့လုပ်တယ်လို့ဆိုရတယ်။မနားမနေဘူး။ကာပါမစ်ကကာပါမစ်တော့တကိစ္စပေါ့နော်။သူကတူတူလမ်းနဲ့တူသွားမှာ။ဖြစ်ခါရစဲရေးအဖွဲ့တွေကနေပြင်တိုင်းသားတွေကိုကူညီခြင်းနဲ့ဆိုရင်တခြားဖွံ့ဖြိုးရေးအစီအစဉ်နဲ့အများကြီးကူညီလို့ရတာပဲ။နောက်ထပ်မေးခွန်းတစ်ခုကတော့မြမတက်မတော်ကအခုအမျိုးသမီးဘိုလောင်းတွေကိုပထမဆုံးအချိန်ခေါ်နေပြီလို့သိရပါတယ်။ဒီလိုအမျိုးသမီးတက်မတော့အရာရှိတွေပေါ်ပေါက်လာမဲ့ကိစ္စကိုဒေါအောင်ဆန်းစုကြည်ကဘယ်လိုမြင်ပါသလဲခင်ဗျာ။ကောင်းပါလေအမျိုးသမီးတက်မတော့လည်းမပါတာကောင်းပါလေတခြားနိုင်ငံကတက်မတော့တွေမှဆိုအမျိုးသမီးတွေပါတာကြားလာပါပြီ။အော်စတြေးလျတုန်းကဆိုလို့ရှိရင်အဲဘီရင်ကန်ကျုပ်အိမ်မာရောဗစ်တိုးရီယာဘီရင်ကန်အိမ်မာရောဆစ်နီတော့ဘီရင်ကန်အိမ်မာရောဘီရင်ကန်ရဲ့တက်တော်ဆောင်ကြီးအမျိုးသမီးတွေများတာတွေ့ရပါတယ်။တွေ့ခဲ့တာကအမျိုးသမီးကြီးပဲ။ရဲဘော်တုံးကျိတ်ဝင်ဘိုးရဲထုတ်မကွဲလွန်ခင်မှာနိုင်ငံတော်အနေနဲ့စောက်ရှောက်ကူညီမှုထိထိရောက်ရောက်မရှိခဲ့ဘူးလို့ကြားရပါတယ်။အခုလိုနိုင်ငံအကျိုးတည်ဖိုးခဲ့တဲ့ပုံကိုယ်တွေကိုသူတို့အငိမ့်စားယူချိန်မှာဘယ်လိုများကြည့်ရှုစောက်ရှောက်ရင်ကောင်းမလဲခင်ဗျာ။အဲ့ဒါနဲ့ပတ်သက်လို့ဆိုလို့ရှိရင်အတူယူတဲ့နိုင်ငံတွေရှိပါတယ်။ဥပမာဆိုလို့ရှိရင်ဒီအနောက်နိုင်ငံတော်တော်များများပါပေါ့နော်။အင်္ဂလန်မှာလည်းဒီလိုပါပဲ။အဲ့ဒီလိုအရင်တုန်းကပေါ့နိုင်ငံကိုအကျိုးပြုခဲ့တဲ့ပုံကိုယ်တွေပါလို့ရှိရင်ပြည်သူစောက်ရှောက်တဲ့အလေးထားရှိပါတယ်ပြန်ပြီးတော့ကြည်သားတို့အစိုးရပင်ဆင်ပေးသားတို့ဒါလုပ်တဲ့လေလို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ကျေးဇူးတရားဆိုတာဟာလူတိုင်းမှာရှိတယ်မြေလေကိုယ်နိုင်ငံအတွက်တကယ်ပဲလုပ်ခဲ့တဲ့ပုံကိုယ်တရားဆိုလို့ရှိရင်တော့သူလုပ်ခဲ့တဲ့အတိုင်းတာအထိကျေးဇူးတုံ့ပြန်တင်တယ်လို့ထင်ပါတယ်မကြခင်ကပဲပြည်ချိုင်းဝန်ကြီးဌာနကကြေညာခဲ့ပါတယ်ထုတ်ဝေခွင့်ရထားတဲ့သတင်းစာတွေတဲ့ကဒီနှစ်ကုန်အထိမထုတ်နိုင်တဲ့သတင်းစာတွေကိုထုတ်ဝေခွင့်ရုပ်သိမ်းမယ်ခင်ဗျာဒေါအောင်ဆန်းစုကြည်အနေနဲ့ NLD ကနေသတင်းစာထုတ်ဖို့အခြေအနေဘယ်လိုရှိပါသလဲလို့ကျွန်တော်နောက်ဆုံးမေးခဲ့ပါတယ်အဲ့လိုဆိုရင်တို့သတင်းစာထုတ်ဖို့အခြေအနေကမရှိဘူးလို့ပဲပြောရမှာပဲဘာလို့လဲမျိုးသားဒီမိုကရေစီဖွဲ့ချုပ်ကချမ်းပါတဲ့ပါတီမဟုတ်ဘူးလေနေ့စဉ်သတင်းစာတခုထုတ်ဖို့ဆိုငွေရေးကြေးအချင်းဒါမှလိုအပ်ပါတယ်နောက်တစ်ခုကလည်းပြောချင်ပါတယ်အဲ့လိုဟိုအခုသတင်းစာတွေထုတ်ခွင့်ပေးမယ်အခုသတင်းစာတွေထုတ်ခွင့်မပေးဘူးဒီလိုမလုပ်ဖ ೇನೆ တကယ်ပဲဒီမိုကရေစီစနစ်ကိုဥတည်တယ်ဆိုလို့ရှိရင်ထုတ်ခြင်းနဲ့အခါကျရင်ထုတ်ခွင့်တောင်းခွင့်ပေးရမှာပေါ့တက်ဆိုင်ရာဌာနကိုထုတ်ခွင့်တောင်းလိုက်ပေါ့အဲ့တောင်းလိုက်တဲ့အခါကျဆိုရှင်လို့ရှိရင်ဟိုဘက်ကနေပြီးတော့စီစစ်ပြီးတော့စီမင်းစီကနဲ့ကိုက်ရင်ပေးလိုက်ပေါ့ထုတ်ခွင့်ဒီလိုပဲဖြစ်ရမှာပဲအခုရက်နဲ့အခုရက်ကြားထဲမှာလုပ်အဲ့ကြားထဲမှာမလုပ်နိုင်ရင်တော့ဆက်မလုပ်နိုင်ရယ်ဆိုတော့ဒါတိတ်တော့အတိတ်ပဲရှိပါဦးဒီမိုကရေစီခီးကျမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုဒီမာတင်ဒီပတ်ရနာခွင့်ပြုပါခင်ဗျာအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ